ဟာလုံးနေကိုကျော်ဆိုလက်ထဲမှာတွေ့ရစာရွက်တယ်ပေါ့ဗျာအဲ့ဒီခါရဲ့နောက်တစ်ခါဒီတယ်လီဖုန်းသူတို့ရှီရမျိုးတော့ဖမ်းထားသိမ်းထားတယ်တယ်လီဖုန်းတွေကနေစွဲထုတ်လိုက်တယ်ဒီဟိုအချက်လက်21ခုနှစ်ခု21ခုအဲ့ဒီနှစ်ခုကိုကျော်ပါဟိုပါဟိုပါဒီအင်းအင်းတရင်လို့ဟိုကနာမည်လေးကိုထောက်ပါတယ်ပြောပါနောက်တစ်ခါရခိုင်ပြည်နယ်မှာဖြစ်တဲ့တရင်တွေကိုဟွာလုံးတို့လိုက်ခဲ့တဲ့တရင်တွေအစိုးရဒီနဲ့ကျွန်တော်တို့လူမျိုးရေးတွေအမှန်အရေးကြီးတဲ့ဇာတ်ဆိုင်တွေဖြစ်တဲ့အတွက်ကြောင့်အဲ့ဒါတွေကိုစုဆောင်းတာဟာဖြစ်တယ်နောက်တစ်ခါစုဆောင်းနေရယူဖို့ကြိုးစားရဲအဲ့ဒီဥစ္စာကဒီအစိုးရရှိတဲ့အဲ့ဒီပုံမှန်ဟိုအဲ့တုံးတက်ခံနေတယ်ဒီစောနေအဲ့ဒီအချက်တွေပေါ်တဲ့ဆိုတော့ဆွေးချက်တင်သိတယ်ပြောပါအဲ့တော့ကျွန်တော်တို့ဘက်ကတော့ဘာဟိုဖြစ်တယ်အဲ့ဒီနှစ်ခုအဲ့ဒီဟိုဟာကသူ့လုံးလက်ထက်မှာတွေ့တယ်ဆိုတဲ့ဆရာဆရာကနောက်တစ်ခါဒီဖုန်းနဲ့ကတွေ့တယ်ဆိုတော့ဆိုင်ရယ်ဆိုင်ကျွန်တော်ခွဲပြီခွဲပြပြီးတော့သူတို့လက်ထဲမှာတွေ့တယ်ဆိုတော့ဆိုင်ရယ်ဆိုင်ကနားပြီးပြီးပြီးသားဖြစ်တယ်ဒါရှိပါတာမဟုတ်ဘူးဆိုတော့ကျွန်တော်ပြပြနောက်ကျွန်တော်အဓိကတင်ပြတာတော့ကိုဟာလုံးနဲ့ကိုကျော်စိုးလူဟာသတင်းတော့တာဝန်ကိုဟိုဟာလောက်တာဖြစ်တယ်ဌာနဖြစ်တယ်အဲ့တော့ရခိုင်မှာဖြစ်ခဲ့တဲ့ကိစ္စတွေကအကောင်းကြီးဖြစ်စေဇိုးကြီးဖြစ်စေနော်ဒါအစိုးရကိုထိခိုက်ဟောရည်ရွယ်ချက်မဟုတ်ဘူးနောက်ပြီးတော့အစိုးရတည်ရကိုသူ့ရဲ့လုံလုံရေးတက်ဖွဲ့တွေကမဟုတ်တာလို့ဖုံးပြီးပေးရမယ်။စိုးရိုက်တောင်းဝင်လည်းမဟုတ်ဘူး။အဲ့ဒါကြောင့်မို့လို့ဒီဟာဇေရောက်တွေကသူ့တောင်းဝင်သူထမ်းတာဖြစ်တဲ့အတွက်ကြောင့်ဆိုတော့ကျွန်တော်ဟိုဟာရာဇွေ့ကျင်းလို့ဥပဒေနဲ့ကျွန်တော်ကိုးကားပါလေ။နောက်တစ်ခါစီရင်ထုံးတယ်လည်းကျွန်တော်ကိုးကားပါလေ။အခုလို့သူလောက်တာဖြစ်တဲ့အတွက်ကြောင့်ကျင်းမရှိဘူး။ဒါမှမဟုတ်သူ့ပေးတဲ့ဆိုတော့ကျွန်တော်ကိုးကားပါလေ။ကျွန်တော်တို့ဒီရခိုင်ပြည်နယ်မှာဖြစ်ပျက်ခဲ့တဲ့သတင်းတွေကိုကျွန်တော်တို့လိုက်ခဲ့တယ်ဒီအရေးသတင်းချက်လက်တွေတီးပြီးတော့ရဲတပ်ဖွဲ့ဝင်တွေကိုဆက်သွယ်ခဲ့တယ်ဒီအနေအထားမှာကျွန်တော်တို့ကအတိုင်းပြည်ကိုသစ္စာဖောက်တာမဟုတ်ဘူးအတိုင်းပြည်ကိုကောင်းကျိုးဖြစ်စေမဲ့လုပ်တွေကိုသာလုပ်ခဲ့တယ်ဆိုတာကိုကျွန်တော်တို့တက်တည်အခုဆွဆွဲတဲ့သူတွေဘက်မှာဒါတွေနဲ့ဆက်ညင်ပြီးတော့ဘာတစ်ခုမှတင်ပြနိုင်ခြင်းမရှိခဲ့တဲ့အတွက်ကြောင့်မလို့မကြခင်တရားရုံးကတရားမျှတစွာဆုံးဖြတ်ပေးနိုင်လိမ့်မယ်ကျွန်တော်တို့နိုင်ငံရဲ့ဒီမိုကရေစီနဲ့တရားဥပဒေစိုးမိုးရေးကိုဒီပြည်နာတော်ဆုံးဖြတ်မှုကနေပြီးတော့အထောက်ပံ့ပေးလိမ့်မယ်လို့ကျွန်တော်အပြည့်အဝယုံကြည်ပါတယ်ခင်ဗျဒီမိုကရေစီရဲ့ဒီမေတ္တာဒီကုတဲ့မှာကျွန်တော်တို့ကမေတ္တာတစ်ခုနဲ့ရင်ဆိုင်နေရတာစုတ္တမေတ္တာနဲ့ဒီပြားဥပဒေစိုးမိုးမှုတစ်ခုပေါ့ဒီမေကျွန်တော်တို့ကဆွေးချမ်းချလိုက်ရင်တော့ကျွန်တော်တို့နိုင်ငံဒီမိုကရေစီလောက်ရှိတဲ့50%ကျွန်တော်ရှိတယ်ဆိုတာလေးသားပဲဖြစ်သွားပြီဘောဆွဲတယ်